တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျွန်တော်ဒီနေ့ဆက်ပြီးမဲ့ Anime ကတော့ Zone 100ရဲ့ Episode 3ပဲဖြစ်ပါရယ်ဘာတစ်ခုမှကလေးကငိုနေတာကိုဆိုင်ရဲ့ဂျာကြီးကချော့ပေးနေတယ်ဂျာကြီးသူတို့တွေလာနေပြန်ပြီ Sorry နော်ညီမအကိုသွားစရာလေးရှိလို့နောက်မှဆက်ပြောမယ်နော်ကလေးမလက်ကိုကင်လိုက်ကအဆင်ပြေသွားမှာပါအကိုပြန်လာခဲ့မယ်နော်ဂရီပေးတယ်ဟုတ်ဂျာကြီးတို့လည်းကော့တေးရောဒုတ်တွေရောယူသွားပြီးတီးလိုက်ရအောင်ကွာလို့ပြောရင်းနဲ့အပြင်ထွက်သွားကြရတယ်။အပြင်မှာဇွန်ဘီတွေကိုကော့တေးချွေးနေကြပြီးဘာပဲဖြစ်ဖြစ်ဒီနေရာကိုကောက်ွယ်ကြဇွန်ဘီတွေနဲ့တီးကြတော့တယ်။မြို့ထဲမှာဇွန်ဘီတွေပဲရှိနေကအာခီရာကတော့ထုံးစံအတိုင်းမြုပ်ပတ်နေခဲ့တယ်။တနည်းအားရောက်မှတော့ရှက်လိုက်ပြီးငါဒီနေရာကိုမရောက်တာတောင်ကြာခဲ့ပြီပဲ။အခုတော့ဇွန်ဘီတွေကြီးပဲငါကောငါသိတယ်ငါသိမှာမဟုတ်ဘူး။အဲ့လိုပြောပြီးလစ်သွားခဲ့တယ်။မတ်တေရောခင်းစော။လွန်ခဲ့တဲ့နာရီပိုင်းလောက်ကငါမုတ်စိမ်မွေးတွေထွက်လာပါလား။နည်းနည်းတော့ရွှိုင်းအောင်မှာပဲ။သူတဘောကြတဲ့ပုံစံတိုင်းဆွဲလိုက်ပေမဲ့လိုက်ဖတ်မှုမရှိလို့မုတ်စိမ်မွေးပေါက်ချင်တယ်လို့ရေးထားတာကိုချက်လိုက်တယ်။ငါဒီနေ့ဘာလုပ်ရမလဲ။နိုတီဝင်လာတာကိုကြည့်လိုက်တော့ message တွေရောက်နေတာပဲဖြစ်ကအင်တာနက်ပြန်ရပြီပဲ။လွန်ခဲ့တဲ့နှစ်တွေကငါလုပ်ပဲဖိလုပ်နေလို့စကားတော့တချာမပြောခဲ့ရဘူး။အခုတော့ AC ပြောလို့ရပြီလို့ပြောနေခဲ့တယ်။အခန်းထဲမှာနေရတာပြင်လာလို့ရန်ဒါကိုထွက်ကြည့်လိုက်တယ်။လမ်းမှာဇွန်ဘီတွေရှောက်သွားနေတာကိုကြည့်ရင်နဲ့ငါတငယ်ချင်းတွေကိုအချိန်ပေးခဲ့လိုက်ရမှာကွာ။ဒီနေ့ချင်းနဲ့တငယ်ချင်းခန့်ချူကိုသတိရသွားလို့ဖုန်းဆက်လိုက်တယ်။တဖက်ကဆောင်ကြမြိုင်မှာတော့ဇွန်ဘီတွေပြင်းနေပြီးလူတယောက်ကချောင်းကြီးနေတော့မိသွားလို့ပိတ်လိုက်ရတယ်။ဘလို့ထွက်ရမှာလဲကွာစိတ်လေလိုက်တာရေတောက်လိုက်ပြီးဘာမှမစားပဲနေရတာ၃ရက်ရှိပြီးပိုဆိုးတာကဒီဇွန်ဘီနဲ့ပိတ်မိနေတာပဲ။သူရှိနေတဲ့အခန်းကဖောင်းတိုင်းပစ္စည်းတွေနဲ့ပြည့်နေခဲ့ကဘိုက်ကလည်းဆလာပြန်ပြီကွာ။ဒါ၅ရက်အဆုံးသက်လား။ပင်ပန်းလို့အိပ်ပျော်သွားပြီးအိမ်မက်ထဲမှာအာခီတာကိုတွေ့လိုက်ရကငါဘာလို့သူ့ကိုတွေ့နေရတာလဲ။အေးလေမင်းကငါဟာတာပြောနေတိုင်းရှိနေကြပဲ။ဖုန်းတန်ကြားလို့ကင်လိုက်ပြီးမင်းလားအာခီတာမင်းကင်လိုက်တာပဲ။ခဏလေးပဲနော်ငါတို့နောက်ဆုံးတော့ခဲတာကလွန်ခဲတဲ့နှစ်ကထင်တယ်။ဘာတွေဖြစ်နေတာလဲဟ။ဒီလိုပါပဲ။မင်းရဲ့အတန်ကအရန်တကြွနေပါလား။တွေ့ရင်ပြောပြမယ်ကွာ။မင်းမမလဲ။ရှင်ကျူခုမှာကွာ။လာခဲ့မယ်လေ။ဒီနေရာကဇွန်ဘီတွေနဲ့ပြည့်နေတာဟ။ရတယ်။မင်းရဲ့လိမ့်စတာပို့ထားလိုက်။ဖုန်းချသွားတယ်။အာခီရာလည်းသူနဲ့ college မှာ၄နှစ်တောင် rugby ကစားခဲ့တဲ့ငယ်ချင်းကိုကယ်တင်ဖို့အတွက်ထွက်လာခဲ့တာဖြစ်ကသူကကျောင်းမှာဆရာကြီးပဲ။နောက်ပြီး၅ရက်ရှင်နေဆုံးငယ်ချင်းပဲ။ကျောင်းပြီးတော့သူကအင်ချမ်မီပွဲစားကြီးဖြစ်လာခဲ့တယ်လေ။သူကတော်ကီကောင်းတော့အဲ့ဒီလုံနာကွက်တီပဲ။တရက်သူတို့နှစ်ယောက်တောက်နေခြင်းနဲ့မနေ့ကကွာလူတချို့နဲ့တောက်တောက်ခဲ့တာ။အဲ့လူတွေပတ်ဆက်၃ချက်က9 plus ပဲ။ဒါကငါးဆော်လေးကွာ model လေးပေါ့။အာခီရာကတော့စိတ်ညစ်နေပြီ။ငါစိတ်လဲမိသားစုလုပ်ငန်းကြောင့်ဂျုံဂျုံကြနေလို့သူများပြောတာတွေကိုတော့နားထောင်မှုစိတ်မရှိတော့ဘူးလေ။တာကြီးမင်းလောက်ကရောဘလို့လဲ။သူတို့ကမင်းကိုကျင်းထည့်နေတာနော်။အဲ့လောက်ကထွက်တဲ့နေပြီ။အဲ့လိုလုပ်ငန်းတွေမှာလုံနေတာကဆောက်ဦးတွေကြီးပဲ။မင်းလဲဆောက်ဦးပဲ။မင်းသူများဘွားကိုဝေဖန်နေတာတော်တဲ့ပြီ။နှစ်ယောက်လုံးလဲပောက်ကွဲနေခဲ့တယ်။ငါကိုစောင့်နေအောင်နော်ခန့်ချို။တဖက်မှာတော့ရှိုးတယောက်ပဲချန်နေခဲ့ကငါလဲတွားရတော့မှာပါလား။ငါခရီးကိုမတီးနိုင်ခဲ့လို့ sorry ပါရုတ်တရက်ကားဟွန်းတန်ကြောင့်ဇွန်ဘီတွေလည်းအတန်ရှိရကိုထွက်သွားကြပြီးရှိုးလဲအန်ဩနေခဲ့ပေမဲ့ပင်မနေခဲ့တယ်။ကန်ချိုလည်းဘယ်ကအတန်လဲလို့ပြောနေတော့စောင်းကြမြိုင်ကဇွန်ဘီတွေလည်းအပြင်ကိုထွက်သွားကြတယ်။ကားဟွန်းတန်ကြောင့်ဇွန်ဘီတွေစုနေတော့အာခီရာထွက်လာပြီးဟွန်းတန်ပိတ်သွားတော့အထဲကိုပြေးဝင်သွားတယ်။ကန်ချိုလည်းဟိုကောင်တွေပြောက်သွားပါလား။တကားဖွဲ့တန်ကြားလို့လန့်နေပြီးသွားဖင်ဖို့လုံနေတော့အနောက်ကိုကြည့်လိုက်တော့တကားပိတ်သွားတာကိုမြင်လိုက်ရကကန်ချိုအမလီအာခီရာမင်းလားမင်းတကယ်လာတာလားဟ။တာကြီးမင်းမှန်တယ်ကွာငါအဲ့လောက်ကနေထွက်ခဲ့ရမှာကိုငါကမင်းအောင်မြင်နေတာကိုမနာလို့ဖြစ်ပြီးနားမထောင်ခဲ့တာကွာတငယ်ချင်းဖြစ်တဲ့မင်းကိုလည်းလီလလာတွေပျောက်ခဲ့ပြီလို့တောင်းပန်ပါတယ်နော်ရပါတယ်ကွာအဲ့မှာဇွန်ဘီတွေပြန်ဝင်လာပြီငါမအော်ခဲလိုက်တဲ့ဘူးအပေါ့ကိုတက်ပြေးတော့ကန့်ချူတကားငါမရတော့ဘူးအာခီရာအာခီရာကအဲကုန်းတွေနဲ့ဖိထားလိုက်တယ်အာခီရာဘယ်လိုဆက်လုပ်ရမလဲငါတို့ခုံချမယ်ကွာတခုရှိတာကနီးတော့ခုံရင်မီလောက်တယ်အဲ့နာကမဖြစ်နိုင်ဘူးနော်အာခီရာကတော့အသင့်ပြင်ပြီးခုံလိုက်တယ်အာခီရာမင်းအဆင်ပြေရဲ့လားပြေတယ်ငါရအခွက်ကိုကြိုက်လာပြောမင်းကတကယ်ကောင်းပဲကွာမြ мян ခုံစမ်းကြောက်နေပြီငါမခုံနိုင်တော့ဘူးကွာအာခီရာမင်းကိုပြောချင်နေခဲ့တာရှိတယ်ငါလည်းငါလုပ်ကောင်ငါမပြောဘူးငါနေတိုင်းလူတွေကိုပြုံးပြခြင်းနဲ့သူတို့ကိုစာချုပ်တွေနဲ့ဂျင်းထဲနေခဲ့တာကွာငါလုပ်ငန်းကဂျိတ်တွေနဲ့တိခဲတဲ့ဆော်လေးရောတခြားနယ်မဲ့ကြီးတွေကရောငါကိုမပြောစေခဲ့ဘူးအာခီရာငါကကိုယ့်ကိုလိန်နေခဲ့တာမသိရင်ပျော်နေတဲ့ပုံစံလိုမျိုးပါကွာတကယ်တော့တောင်းပန်ရမယ့်သူကငါပါကွာတောင်းပန်ပါတယ်ဇွန်ဘီတွေလည်းအတင်းတိုးနေကြတယ်အာခီရာလည်းကိစ္စမရှိပါဘူးကွာမင်းကလူတွေကိုပျော်စေခြင်းနဲ့သူပဲကိုဟုတ်တယ်ငါကဖောက်တဲ့တွေကိုပျော်စေခြင်းခဲ့တယ်ငါကတကယ်တော့ဟာတာပြောတဲ့သူဖြစ်ချင်ခဲ့တာကွာအဲ့ဒါဆိုရင်မင်းဖြစ်ချင်တဲ့သူဖြစ်ဖို့လုပ်တော့လေကွာမင်းကတငယ်ချင်းတွေရဲ့အကြံကိုနားထောင်တတ်တယ်လေမင်းဟာတာတွေပြောချင်ရင်အဲ့ဒါကိုခုံလိုက်စမ်းကွာသူလည်းမြင်းရီတွေကိုတုတ်လိုက်ပြီးဇွန်ဘီတွေနဲ့အပြိုင်ပြင်းနဲ့ခုံလိုက်တယ်အာခီရာငါကိုကူအောင်ဟနေပါအောင်ငါလစ်တော့မှာပါလားပြုတ်ချသွားပြီမြအာခီရာကဆွဲတင်လိုက်တယ်အမောဖြစ်နေတော့နာလိုက်တာဇွန်မီအကိုက်ခံလိုက်ရတာလားဥနာသွားတာဟညနေစည်းစက်ကိုခံစားနေကြကနှစ်ယောက်သားတန်တန်းကြီးတွေနဲ့ဘီယာကစ်ရင်တော်ကီဖုတ်နေကြတယ်ခန့်ချိုလဲအာခီရာကိုချီးကျူးနေခဲ့ကအာခီရာကိုဇွန်ဘီတွေလက်ကနေသူတို့အလုံးကိုကက်တင်မဲ့သူဆိုပြီးပြောလိုက်တယ်ငါကဟုတ်လားမဖြစ်နိုင်ပါဘူးကွာဘယ်ပြောလို့ရမလဲကွာ
နှစ်ယောက်သားရှည်လိုက်ကြကစနောက်ရှင်နဲ့နောက်နေမနဲ့နေဖင်ထိုးတဲ့အထိအိတ်နေခဲ့ကြပြီးအကီရာလည်းသူ့ပေါ်တာနဲ့ကဲဖို့ရှိထားတာကိုဖျက်လိုက်ပြီးပဲဖြစ်တယ်အဆုံးထိကျုပ်ပေးခဲ့ကြလို့တငငယ်ချင်းတို့အလုံးကိုအထူးမှတ်ချက်ထုတ်တင်ရှိပါတယ်